သလီသောပါဒီကနေ့အော်ဂေါလာစီနီယာနေရီဇာတည်င်းဌာနရီနောက်ဆုံးရရှိထားတဲ့တည်င်းတွေကိုကျွန်မမြင်နေခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်တည်င်းတွေကတော့ရခိုင်ပြည်နယ်ထိပ်မှမိုခါဆိုက်ကလုန်းမုန်တိုင်းကြောင့်ပျက်စီးဆုံးရှုံးမှုပမာဏဟာစုစုပေါင်းအမေရိကန်ဒေါ်လာ9တသမဏီလီဘီလျံရှိတယ်လို့ကပ္ပံကထုတ်ပြန်နေတဲ့တည်င်း။နေဆဲကုံတူကြီးမှာအေးပါတဲ့မောင်တော်အငုံမော်ကားလန်းမိုက်မှာလမ်းမိုက်တချို့နဲ့တာတာတချို့လိုဆူဆူဝါးပျက်စီးနေတဲ့တည်င်း။ တန်ဂိုလူတဲမှုမှာကျူးလွန်သူလို့တန်တရားရှိတဲ့စစ်ကောင်စီတပ်သားလင်မယားကိုရီးကဖမ်းမိထားပြီးမှစစ်တပ်စီလွှဲပြောင်းပေးထားလို့အမှုမဲ့အပြောက်ဆုံးသွားမှာကိုစိုးရင်နေတဲ့တည်ရင်စားရတဲ့တည်ရင်တွေအပေါင်းဝင်ထူးခြားတဲ့တည်ရင်တွေကိုတင်ဆက်ပြီးတော့ပါမရှင်။ပြခိုင်ပြည်နေထေးမှာမိုခါဆိုင်ကလုံမှုန်းတိုင်းတဲကြောင့်ပျက်စီးဆုံးရှုံးခဲ့ရတဲ့ပမာဏဟာစုစုပေါင်းအမေရိကန်ဒေါ်လာ2တသမဏီလီယံရှိတယ်လို့ကဘာပန်ကအော်ဂုံးလာခုနှစ်ရည်ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါပါ မနဒီကေဆုံးရှုံးခဲ့ရတဲ့အရင်းအယဖို့မလွေကူတဲ့အတွက်ကဘာပန်ဟာကဘာလုံးဆိုင်ရာတဘဝဘီအလွန်ထိခတ်ပျက်စီးမှုအများခံမှန်းတဲ့နီစင်ဒီကိုအထုံးပြုပြီးခံမှန်းထုတ်ပြန်လိုက်တာလို့ဆိုထားပါရီအဲ့ဒီပမာဏဟာ2021ခုနှစ်မြန်မာနိုင်ငံ GDP ရဲ့3.4%ခန့်လို့ရှိပြီးလူနေအစားအုပ်ရီပျက်စီးတာလူနေမဟုတ်တဲ့အစားအုပ်ရီပျက်စီးတာနဲ့ <li> ရီပျက်စီးဆုံးရှုံးတာတွေပါဝင်တယ်လို့ဖော်ပြထားပါရီ ပြန်ကြရင်မိလစလီရဲ့နေကရခိုင်ပြည်နယ်ထိပ်မှာမူခေါမှုန်းတိုင်းတိုက်ခတ်ခေလို့အစာအုပ်တွေလမ်းတွေလီမြေတွေတောက်ယီကန်တွေပြည့်စီးခရာပြီးကေစီရဲနဲ့အကူကြီးလုပ်ငန်းတွေမှာထိခိုက်မှုတွေရှိတယ်လို့လေးအစီရင်ခံစာမှာဖော်ပြထားပါရီ။ဒီဈေးကုန်တွေေးမှာအရန်ကိုအရေးပါတဲ့မောင်တော်အငုံမော်ကားလန်းကလမ်းပိုင်းတချို့နဲ့တံတားတချို့တို့ဆူဆူဝါးပြည့်စီးနေတဲ့အတွက်ကားတွေတွားလာရခက်ခဲနေတယ်လို့ကာသမာရီကပြောပါရီ။ ဥရောင်းရုံနဲ့တုံးမာရွာကြားလမ်းဘိုင်းမှာဆိုရင်ကျိုင်းတွေအ연များပြီးကားပြီးတွေရှင်နစ်တဲ့အထိအရန်ကိုဆူဆူဝါပက်စည်းနေတဲ့အတွက်လမ်းမညအိပ်ပြီးသွားလာနေရတယ်လို့ကာသမာရီကပြောပါရီ။မောင်တော်အငူမော်ကားလမ်းအစီဟာမိုင်၅စီလောက်ရှိပြီး Asia War Foundation က2018ခုနှစ်မှာ concrete လမ်းအဖြစ်အစိမ်းမြေတင်ဆောက်ရွက်ခဲ့ပြီး2018ခုနှစ်မေလတည့်ရက်နေ့မှာဖွင့်လှစ်ခဲ့တာပါ။ အေရီလန်ကလမ်းမကြီးတွေဟာအရင်ကလေးကနေဖြည့်ဆီးနေတာကိုမပြင်မဲထားရကနေပြီးခဲ့တဲ့ရက်ပိုင်းကမိုးရေကြီးရေတွေလွှမ်းခေလို့ပိုပြီးဖြည့်ဆီးသွားရတာလို့ကာသမာတွေကပြောကြပါသေးတယ်။ဝီတာလီဦးထောင်းသားရဲ့လမ်းမင်ကရေထိုးပြုံကွန်ကရစ်တရားတခုအားဆိုရင်လေပြီးခဲ့တဲ့အော်ဂိုလာ6ရက်နေကရေလွှမ်းခံခဲ့ရလို့ဖြည့်ဆီးခဲ့တဲ့အတွေ့ကွန်ကာအစီ300ကျော်လေးပြိမိခဲ့ရပါမာ ड़ी ။အော်ဂိုလာ4ရက်နေကရာအီအနေနဲ့ပြုပြင်ပေးခဲ့လို့ပြိမိနေခဲ့တဲ့ကားတွေလေးတွားလာနိုင်ခဲ့တယ်လို့လေးတည်ရပါသေး။ ဩဂုလာ၆ရဲ့နေ့ကရေလွန်းခံကြရလို့မောင်တော်အောင်တပြီကလည်းငါတိသားတတာနှစ်ခုဖြစ်တဲ့လက်ရချောင်းတတာနဲ့မာဇီတတာတို့လေးပြက်စီခေလို့လက်ရှိမှာပြန်နေပြင်နေရတယ်လို့သိရပါဗျ။တောင်ကုန်းလူတက်မှုမှာကျူးလွန်သူလို့တန်တရာရှိတဲ့စစ်ကောင်စီတပ်သားလင်မယားကိုရေးကဖမ်းမိထားပြီးမှစစ်တပ်စီလွေပြောင်းထားလို့အမှုမဲ့အပြောက်ဆုံးသွားပါကအသက်ခံရသူရဲ့မိသားစုဝင်တွေကဆွေးနွေးနေကြတယ်လို့သိရပါဗျ။ ကျုံတို့လို့တန်တရားရှိတဲ့သူတွေကတော့တောင်ကုန်းမြို့ခမာရ36ကစစ်ကောင်စီတပ်သားလင်းမြားနှစ်ယောက်ဖြစ်ပါり။သူတို့နှစ်ယောက်ဟာတက်တီခံပြည်စည်းဖြစ်တဲ့အသက်ခံရတဲ့ဦးစံသိန်းအောင်ရေဖုံးကိုတောင်ကုန်းမြို့ကဖုံးဆိုင်တစ်ခုမှာအော်ဂလန်နီယဲနီကလောလါပြီတဲ့အချိန်မှာရေတက်ခွေကဖမ်းမိခေတာပါ။အဲ့ဒီနေ့ညနေမှာပြဖမ်းမိသားသူနှစ်ယောက်ကိုစစ်တပ်စီလွေးပြောင်းလိုက်လို့အမှုမဲ့ပျောက်ဆုံးသွားမှာကိုမိသားစုဝင်တွေကစိုးရိမ်နေကြတာဖြစ်ပါり။ ဒီကိစ္စနဲ့ပတ်သက်ပြီးအသက်ခံရသူရဲ့အမျိုးသမီးဒေါ်ရှူရှူသက်ကတောင်ကုန်းမြို့မှရေစခန်းစီကိုတွားရောက်မြည်မြန်းခဲ့ပေမဲ့ရေဖက်ကတခູ່မှမပြောဘူးလို့လေဒေါ်ရှူရှူသက်ကနရင်စရာကိုပြောပါရီအသက်ခံခဲ့ရသူကတော့တောင်ကုန်းမြို့အိုင်းစီရဲွယ်တော်ဝတီသားလန်းကဦးစားကျက်ချံလုပ်ငန်းပိုင်ရှင်အသက်55နှစ်အိုရွယ်ဥဆန်သိန်းအောင်ဖြစ်ပါရီသူဟာပြီးခဲ့တဲ့ဇူလိုင်လ30ရက်နေ့ည9:00နာရီကသူပိုင်တဲ့ကျက်ချံကနေအင်ဂိုအပြင်တောင်ကုန်းတက်ကတူအနား ထာနာပေါင်းဆောင်စီစီအီးကိနဲ့မိကြို့တို့ကြေးရွာကြကလန်မှာတက်ဖြက်ခံခဲ့ရပြီးသူ့ဖုံနဲ့စီလာရီဆိုင်ကြရီလေးလူလူခံခဲ့ရတာဖြစ်ပါり။လီပင်းကိုဒါနဲ့လီးဖြက်ခံရတဲ့ဒံယာအပါအဝင်ပေဘက်ရင်အုံအောင်နဲ့အထက်ဘက်မှာထိုးတွင်းတံယာနှချက်နဲ့လီပင်းယူခုတ်ထစ်တံယာရီနဲ့သိဆုံးခေရတာလို့လေသူ့အမျိုးသမီးတော်ရှူရှူသက်ကပြောပါり။ဒီကိစ္စနဲ့ပတ်သက်လို့တောင်ကုန်းမျိုးမရေးစခံမှုကိုဒီကနေ့အော်ဂူလာဆင်းရဲနီမှာနရင်းဆရာကဆက်သွေခေပေမဲ့ဆက်သွေလို့မရခဲ့ပါဘူး။ တန်ကုန်မှာအခုနောက်ပိုင်းနေခင်းကြောက်တောင်တမရတိုက်မှုတွေလမ်းတော်လန်းလာတွေကိုလူရဲတပ်ဖြတ်မှုတွေမကြမကြာဖြစ်ပွားနေလို့မြို့ခံတွေအနေနဲ့စိုးရိမ်မှုတွေမြင့်တက်နေကြပါりဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေ့တင်ပြပေးတော့ပါမယ်။ စစ်တပ်အ ja ာဏာသိမ်းပြီးတဲ့နောက်ပိုင်းပဋိပက္ခတွေနဲ့မလုံခြုံမှုတွေကြောင့်နေရွှန့်ခေါ်ထွက်ပြေးကြရသူပေါင်းတိတက်သမ6သန်းလောက်ရှိနေပြီလို့ကုလသမကလူသားချင်းစာနာမှုဆိုင်ရာညနေညယုံ UN OCHA မြန်မာကအေဂုလစီရဲ့နေကထုတ်ပြန်လိုက်ပါရီ 2022ခုနှစ်ဖေဖော်ဝါရီလကနေစပြီး2023ခုနှစ်ဇူလိုင်လ31ရက်နေ့အထိတရနိုင်ငံလုံးကပြည်ရင်းနေရဲဆွန့်ခွာသူဥယေတိတ္တမ9တန်းကျော်ရှိတဲ့အထေကတိတ္တမ6တန်းနှိဘာဟာဗတိပခနဲ့မလုံခြုံမှုတွေကြောင့်နေရဲဆွန့်ခွာထွက်ပြေးခရသည်တွေဖြစ်တယ်လို့ UNO ရှာမြန်မာကဖော်ပြထားပါり။ပြီးခဲ့တဲ့အောက်လ3ရက်နေ့ကနေစလို့ကရှင်ပြင်းနေဗမော်မျိုးနေထေကရွာတွေတွေကိုစစ်တကဝင်လာတဲ့အတွေ့အကြုံရွာသား900လောက်ဟာနေရဲဆွန့်ခွာတင်းချောင်းခေးကြရတယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။ တရအပြင်စကိုင်းတိုင်းတမူးမြို့နေမှာလေဇူလိုင်လ9ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင်းလူပေါင်း9000ကျော်နေရွှန့်ခွာခရရပြီးအင်ွေလေးပြည့်စည်ဆုံွှုံခရရလို့ထုတ်ပြန်ချက်မှာဖော်ပြပါဗျာ။နောက်ပြီးရှမ်းပြည်မြောက်ပိုင်းနဲ့တနင်္သာရီတိုင်းတို့မှာလက်နက်ကြီးနဲ့မိုင်းပေါက်ခွဲတဲ့ဖြစ်စဉ်တွေကြောင်းကလေးတယောက်တေဆုံးပြီးကလေးငယ်100အပောင်းဝင်အယက်သား2ယောက်တို့ထိခိုက်ဒဏ်ရာရခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါဗျာ။ စစ်တအားနာတိမ်ပြီးတဲ့နှစ်နှစ်အတွင်းဗတိပခါတွေကြောင်းလူတသိမ့်ခွေးကြောအိုးမေးအိမ်မဖြစ်ကြရပြီးကလင်းငေငါးသိန်းကျော်ဟာလူသားကြီးစာနာမှုအကူအညီတွေအရေးတကြီးလိုအပ်နေတယ်လို့လေကုလသမဂ္ဂကခံမှန်းထားတယ်လို့သိရပါပါအမေရိကန်ပြည်ထောင်စုဟာဝိုင်အီပြည်နယ်ကမာဝီကျွန်းမှာပြီးခဲ့တဲ့ဘုံသူနေကတော်မီလောင်ကျွမ်းခေလို့လာဟိုင်းနာတမျိုးလုံးမီးလောင်ခေတယ်လို့သိရပါပါအဲ့ဒီဖြစ်စဉ်ကြောင့်လူပေါင်း629ခွနရောက်တေဆုံးခဲ့ပြီးအင်ချီတထောင်ကျော်မီးလောင်ဆုံွှန့်ခေရတယ်လို့လေသိရပါပါ ဟ ਵਾਈ ပြည er <passage> um <language> <ch> ်နေတာဝန်ရှိသူတွေကအခုလိုမင်းအကြီးအကျီလောက်ကျွမ်းခေရတဲ့အကြောင်းရင်းကိုစုံစမ်းစစ်ဆေးနေတယ်လို့လေဆိုပါရီ။တည်ဆောင်းသူအကြီးအွတ်ထပ်ပြီးတိုးလာနိုင်တယ်လို့လေဆိုထားပြီးရှားပွေး KC အဖွဲ့ရေအနောက်ခံခွေးတွေနဲ့မီးလောင်ပြိမာရှားပွေးတာရေဆက်လက်ပြုလုပ်နေတယ်လို့လေတိရပါရီ။လာဟိုင်းနာမြို့မှာတဘွားပီးအန်ဒီချူတင်အရှက်ပေးအော်အော်ဆွေးတဲ့စနစ်တက်ဆင်ထားပြီးမလေမိလာတွေအချိန်မှာချူတင်အရှက်ပေးတဲ့ံထွက်ပေါ်လာတာမရှိခဲ့ဘူးလို့လေဆိုကြပါရီ။ နရင်းစရာတည်င်းထားနာကဤစင်တည်ဆဲမှုတွေကတော့ဒီလောက်ပါပေ။နောက်နေ့တွေမှာလေးထူးခြားတဲ့တည်င်းတွေကိုဆက်ပြီးတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ကျွန်တော်တို့နရင်းစရာကထုတ်လွှင့်တဲ့တည်င်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာ YouTube အကောင့်ကြီးရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးအကျန်းမာရွှင်လန်းကြပါစေရှင်။